ကျွန်တော်အနေနဲ့မတူညီတဲ့ခံစားမှုတစ်ခုခံစားရတယ်ပေါ့ဥမာပြပြကျွန်တော်တို့လောကမှာလူတိုင်းလူတိုင်းကကိုယ့်ရဲ့ဘဝမှာဟိုကိုယ့်ရဲ့အတွင်းသက်ကတမျိုးပြပတ်ဝန်းကျင်အခြေအနေမိသားစုပြီးတော့ကိုယ့်ဖြစ်ချင်နေတဲ့ဆန္ဒတွေအကြောင်းမို့လို့ဖုံးကွယ်ပြီးတော့နေရတဲ့ချိန်ခိုက်ကာလတွေရှိတယ်အဲ့ဒီမှာကျွန်တော်တို့တချင်ချင်းကြရင်အကြောင်းကြောင်းကြောင်းမို့လို့ပေါက်ကွဲထွက်လာနိုင်တယ်ဆိုတော့အကြောင်းအရာလေးကျွန်တော်အနေနဲ့မြင်ရတယ်ပြပြီးတော့ချစ်သူအပေါ်မှာအနစ်နာခံပြီးတော့ချစ်တဲ့အဲမိန်းကလေးတယောက်ရဲ့ခံစားမှုမျိုးပြီးတော့ဟိုဟိုပါပေါ့တစ္ဆာမဖောက်တဲ့ကြောက်ကြားတယောက်ရဲ့ပုံစံအဲ့ဒါလေးကိုအကုန်လုံးမြင်ရပါတယ်ဆွေဆွေနဲ့ကောက်ွယ်လိုက်တဲ့သူတွေပါဘယ်မှာမင်းဒီတရားထောက်ပါန်ထောက်ပါထောက်တော့ဆိုငါကိုယ်တိုင်ဘယ်မှာမတော့ဘူးငါ့ကိုမနာလို့ဖြစ်နေကြငါမြင်ရတာအမေရှိခက်ငယ်ငယ်မိမလေအာမင်းကြီးနေနဲ့ဟိုဒီဇက်ကားတော့မှတော်တော်ကောင်းတယ်လို့ပြောလို့ရပါဘူး။ဘာလို့လဲဆိုတော့သူ့နေနဲ့ပရမောက်ဆုံးရိုက်ကူးတဲ့ရုပ်ရှင်ကားကြီးအနုပြန်လောကတဲ့ကိုစပြီးတော့ခြေလှမ်းလာတယ်။စပြီးခြေလှမ်းလာဆိုတော့ဒီရုပ်ရှင်ကားကြီးပေါ့နော်ခြေလှမ်းလာတယ်။ဒါပေမဲ့အစ်တစ်ယောက်လို့မထင်ရအောင်အရန်ကောင်းတယ်လို့တော်တော်ကြီးကိုကောင်းတယ်လို့ပြောရပါတယ်။ပြီးတော့မက်ကစ်ပေါ့မက်ကစ်ကတော့ပြောစရာမလိုပါဘူး။သူကတော့ဒီဇက်ကားတော့မှဆိုရင်ဟိုဘယ်လိုပြောမလဲ။ကာရက်တာနှစ်မျိုးလုံးအမျိုးလုံးအတန်ပိုင်းရဆခွဲပြီးတော့တိုးဆောင်သွားနိုင်တယ်လို့ကျွန်တော်အနေနဲ့ထင်မြင်ပါတယ်။ကျွန်တော်အနေနဲ့အဲ့လိုမျိုးဟိုအချိန်ပေါင်းများစွာတွေးဘူးတယ်ပေါ့။ကျွန်တော်လည်းဒီကားမှာအကမ်မီယိုပါရဆိုတော့ဟိုတွေးကြည့်ဘူးတယ်ပေါ့။ဇညွန်ဖတ်တဲ့ကဟိုဖြစ်နိုင်တယ်ဗျ။အများကြီးဖြစ်နိုင်ခြင်းရှိတယ်။ဘာလို့ဆိုတော့ကျွန်တော်တို့တွေကအကုန်လုံးကလူတွေကလူတွေပဲလေ။အဲ့တော့လူတွေလူတိုင်းမှာကိုယ့်ရဲ့စိတ်ကူးနဲ့ထတ်တူမကြတဲ့အကြောင်းအရာတွေအများကြီးရှိတာပေါ့။တချင်ချင်းမှာတော့ဒီလိုအကြောင်းအရာတွေဖြစ်လာနိုင်တယ်။အရန်ရတယ်ဗျ။အရန်ရပြီးတော့ရိုက်ကူးတဲ့ဒီဟိုတပ်ပုံပေါ့ DOP ကိုသုံးပုံရောကျွန်တော်တို့ကျွန်တော်ဆရာဦးမီးဘွားဦးမီးဘွားဆိုရင်ဟိုဘယ်လိုပြောရမလဲဆရာဦးမီးဘွားဦးမီးဘွားပါပဲလို့ပြောလို့ရနိုင်တဲ့ဒီကိုကောင်းတယ်ဗျာဟုတ်အခုကျွန်တော်တို့ဒီပေါ့နော်ဂျန်တူဇက်ကားမှာဟိုဒီကျွန်တော်တို့မကေးရဲ့နေကြီးပေါ့ချီချီရဲ့ပြီးတော့ဟိုကျွန်တော်ဦးလေးဦးနေမင်းအစွမ်းကုန်တိုးဆောင်လာတယ်ပြီးတော့ဇက်ကားလေးကလည်းသူများနေနဲ့မတူတဲ့ကာလာတစ်မျိုးလေးကိုသွားရတယ်အဲ့တော့ပိတ်သက်ကြီးနေနဲ့ကြည့်လို့ရှင်စိတ်ထဲမှာစွဲကြံတော့မဲ့အခြေအနေတမျိုးရှိပါတယ်။ဒါရောက်ပြီးတော့ချစ်ချူပေးကြပါအောင်လို့ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာ။